ကျင်းလွတ်လိုက်ရအဖွဲ့ကဲရုံထိန်းချုပ်နယ်မြေကျေးရန်ဆစ်ဆောင်စခန်းကအမျိုးသမီးတဦးစီကကိုဗစ်-19ပိုးတွေ့ရှိခဲ့ပြီးနောက်ကျေးရန်ဆစ်ဆောင်စခန်းနဲ့ဝေကျန်ဆစ်ဆောင်စခန်းကိုဇွန်လ19ရက်နေ့ကစပြီးလော့ဒ်ဒေါင်းချလိုက်ပြီးလို့စစ်ပေးရှောင်တွေကပြောပါတယ်။ အဲ့ဒီအမျိုးသမီးကဇွန်လ19ရက်နေ့မှာတူမရဲ့တောင်ယာကိုခိုးထားခဲ့ပြီးဆစ်ဆောင်စခန်းထဲကိုပြန်ဝင်လာခဲ့ကြောင်းအဲ့ဒီနောက်မှာကေအိုဗဟုထဏနောက်ချုပ်ဖြစ်တဲ့လိုင်စာမျိုးကဈေးထဲကိုလည်းတွားထားတာကြောင့်လိုင်စာမျိုးကပီတူတွေကိုလည်းကိုဗစ်-19ဆစ်ဆေးမှုတွေထပ်မံလုပ်ဖို့စီစဉ်နေတယ်လို့ကေအိုကိုဗစ်-19ရောဂါတားဆီးနေနေရေးကော်မတီအတွင်းရေးမှူးဘူမှုကြီးဟင်းဝင်ကပြောပါတယ်။ အခုကူးစက်မှုအတီးပြုတ်လူနာအမျိုးသမီးဟာလိုက်စာမျိုးအတွင်းကပီတူတူဦးဖြစ်တဲ့အတွက်စစ်ဆေးမှုတွေကိုအသေးစိတ်ပြန်လည်လှုပ်ဆောင်နေပြီဖြစ်ပြီးကေအိုထိန်းချုပ်နယ်မြေအတွင်းကပီတူတွေအနေနဲ့လည်းချမှတ်ထုတ်ပြန်ထားတဲ့ကိုဗစ်-19စည်းကမ်းတွေနဲ့အညီနေထိုင်ကြဖို့တိုက်တွန်းထားပါတယ်။